စီမံသားရေးကော်မတီရွေးကောက်တင်မြှောက်ချက်ဆိုင်ရာစာရင်းငံများမိတ်ဆက်ပွဲအခမ်းအနားကိုနယူးမြန်မာဖောင်ဒေးရှင်းရန်ကုန်မြို့မှာပြုလုပ်ခဲ့ပါတယ်။လင်းဆက်အောင်သတင်းပေးပို့ထားပါတယ်ရှင်။ရန်ကုန်မန္တလေးမကွေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်ဘက်ကဒေသခံအရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့ဆွေးနွေးမှုတွေကိုပြုလုပ်ခဲ့ပြီးတော့အဲ့ဒီစာတမ်းကိုပြုစုခဲ့တာပါ။အဲ့ဒီစာတမ်းကိုပြည်တော်စုဆင့်မူဝါဒချမှတ်သူတွေပြည်နယ်နယ်တိုင်းဒေသကြီးအဆင့်မူဝါဒချမှတ်သူတွေစီကိုပေးပို့သွားမှာဖြစ်ပါတယ်။ဒေသခံတွေရဲ့အတန်းတွေရွေးကောက်ပွဲဆိုင်ရာနိုင်ငံတကာစံချိန်စံညွှန်းတွေအကြံပြုချက်တွေကိုစီပင်သားရဲ့ကော်မတီရွေးကောက်တင်မြှောက်ခြင်းဆိုင်ရာအစီရင်ခံစာထဲမှာဖော်ပြထားတယ်လို့ Orchid Order မှာစွန်လ16ရက်နေ့ကပြုလုပ်တဲ့အခမ်းအနားစီစဉ်မှာစီစဉ်သူကပြောပါတယ်။ပြည်နယ်လေးခုပေါ့နော်။တို့ဒီမနက်ကလေးမျိုးနဲ့ပြည်တိုင်းတိုင်းတစ်ခုနဲ့ရှမ်းပြည်နယ်လိုဒီအထူးကြုံမျိုးတော့ဟောဝင်ညချင်တာရဲ့တော့ဒီလိုပုံစံမျိုးတွေကိုကျွန်တော်ကဆက်လက်ပြီးတော့မှစွန်လစီစဉ်တဲ့တိုက်တွန်းချက်နဲ့ပါပါပေါ့နော်။နောက်ဆုံးတစ်ခါတော့ဒီကျွန်တော်ရဲ့စီမံကိန်းကိုကျွန်တော်ကပြန်လည်တင်ပြလာပါမယ်။စီပင်သားရဲ့ကော်မတီရွေးကောက်ပွဲကော်မတီဝင်လောင်အရေးချင်းသတ်မှတ်တဲ့နေရာတွေမှာလူငယ်တွေပါဝင်ခွင့်ရရှိရင်းနဲ့အသက်အရွယ်ကန့်သတ်ချက်တွေကိုရှော့ချပေးတဲ့တယ်လို့လည်းပြောပါတယ်။မြန်မာနိုင်ငံလူဦးရေရဲ့ထက်ဝက်ကျော်မှရှိတဲ့အမျိုးသမီးထူကြီးနဲ့သက်ဆိုင်တဲ့ကိစ္စတွေကများနေတာကြောင့်လည်းအမျိုးသမီးပါဝင်မှုနည်းပါးနေတာကိုအပြေရှားပေးတဲ့တယ်လို့လည်းနေယူးမြန်မာဖောင်ဒေးရှင်းကတိုက်တွန်းလိုက်ပါတယ်။စီတီကော်မတီတွေမှာအမျိုးသမီးတွေရဲ့ပါဝင်မှုတော့ဘယ်လိုရှိတယ်မှာရှိမှထင်တယ်အဲ့ဒီဟာကဒီ စီပင်သားရဲ့ကော်မတီရွေးကောက်ပွဲစောင့်ကြည့်တဲ့လုပ်ငန်းတွေကိုနေယူးမြန်မာဖောင်ဒေးရှင်းက2014ခုနှစ်ကနေစတင်ပြီးတော့ဆောင်ရွက်ခဲ့တယ်လို့လည်းပြောပါတယ်ခင်ဗျာကျွန်တော်ကလင်းဆက်အောင်ပါ